ဇွန်လ28ရက်နေ့ဆင်းရဲဒုက္ခကိုခံရသောအခါမိမိဖျားသခင်ထာဝရဘုရားကိုတောင်းပန်၍ဘိုးဘေးတို့၏ဖျားသခင်ရှေ့မှာကိုယ့်ကိုအလွန်နှိမ့်ချလျက်ရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး33အခန်းငယ်7ခရိယန်များအဘဲကြောင့်ဒုက္ခဆင်းရဲခံစားရသည်ဆိုသည့်မေးခွန်းရှိပါတယ်။ဒေကြသည့်အဖြစ်မှာခရိယန်ဖြစ်လျင်စုံစမ်းနှောက်ယှက်ခြင်းမလွဲမသွေခံရမည်ဖြစ်ပါတယ်။ဒုက္ခဆင်းရဲကြုံတွေ့ရခြင်းအကြောင်းရင်းတစ်ခုမှာတမန်ကျမ်းစာရစီကံထိမ့်သိမ့်ရန်ကျိုးနွံအောင်ဆုံးမရန်နဲ့လိုရာပုံသွင်းသည့်လုပ်ငန်းစဉ်ဖြစ်ပါတယ်။ကျိုးနွံအောင်ဆုံးမခြင်းသည်ပြီးပြည့်စုံသည့်ဖွံ့ဖြိုးတိုးတက်မှုအတွက်လုပ်ငန်းစဉ်အဆင့်တစ်ဆင့်သာဖြစ်ပါတယ်။ဒုက္ခဝေဒနာခံစားရခြင်းသည်တန့်စင်ခြင်းနှင့်စင်ကြယ်ခြင်းဆိုသည့်အဓိပ္ပာယ်တက်ရောက်ရာဤအဆင့်ကိုဖြတ်သန်းမှုတူတိုင်းရခင်ခါတက်ပုံမူလှပအသုံးတဲ့သည့်ဘဝကိုပိုင်ဆိုင်ကြပါတယ်။ယနေ့အတွက်ဆုတောင်းချက်ဘဝမှာဘာပဲကြုံတွေ့ရသည်ဖြစ်ပါစေဘုရားသခင်ရဲ့ချစ်ချင်းမေတ္တာနဲ့ကရုဏာကိုကျွန်တော်အနေနဲ့သင်ယူလေ့လာခွင့်ပြုတော်မူပါအာမင်ဟုတ်ကဲ့ပါအဆုံးထိနားဆင်ပေးခဲ့တဲ့တူတယောက်ချင်းစီတိုင်းကိုယေရှုအထူးပဲတင်ရှိပါတယ်ခင်ဗျာမနေ့ပြန်မှာလည်းတခြားသောဆုတောင်းချက်ကလေးကိုဖတ်ပြပေးအောင်ဖြစ်လို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားခဲ့ပေးဖို့လည်းမေတ္တာရပ်ခံလိုပါတယ်အားလုံးကိုယေရှုအထူးပဲတင်ရှိပါတယ်နောက်ရက်တွေမှာပြန်တွေ့ပါအောင်ခင်ဗျာ